ဘလူးမခေါ်အပြာရောင်မှန်ချစ်ကလေးကိုမိမိကိုယ်တိုင်လွယ်ကူလျင်မြန်စွာဝယ်ယူသုံးစွဲနည်းမင်္ဂလာပါဘလော့ပိုင်အောက်သူမှနှွေထွေးစွာပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ယခုတခါပြန်လည်မျှဝေ share တွင်လုပ်ပြပေးသွားမှာကတော့ကျွန်တော်တို့ကိုယ်တိုင်အပြာရောင်အမှန်ချစ်ခေါ်ဘလူးမကလေးကိုလာစဉ်ပေးဝယ်နည်းလာစဉ်သုံးစွဲနည်းလေးကိုဗီဒီယိုထဲကအတိုင်းလုပ်ပြပေးသွားမှာဖြစ်ပါတယ်အဲဆိုရင်ပထမဦးစွာကျွန်တော်တို့ရဲ့ Facebook accountဘလူးမတ်ဝယ်ယူသုံးစွဲနည်းလေးကိုပြသပေးသွားမှာဖြစ်ပါတယ်ပထမဦးစွာ professional dashboard တွေဝင်လိုက်ပါ professional dashboard ဝင်လိုက်ကျွန်တော်တို့ professional dashboard ကအပေါ်ကနေတုတ်ချောင်း၃ချောင်းအချစ်တုတ်ချစ်၃ချစ်လေးတွေ့ပါလိမ့်မယ်ဘလူးမတ်ကတော့ကျွန်တော်တို့မလေးရှားရင်းဂစ်2ကျပ်နဲ့ပြား90ပဲလာစဉ်ပေးဆောင်ရမှာဖြစ်ပါတယ်ဘလူးမတ်တွေ promotion ချပေးနေတာကိုလည်းတွေ့မြင်ရတာဖြစ်ပါတယ်ပထမဦးစွာအပြာရောင်လေးတွေကိုပဲဇက်တိုင်နှိပ်ပေးလိုက်ပါဒါဘလူးမတ်ဝယ်ဖို့စတင်လှုပ်ရှားတော့မှာပဲဖြစ်ပါတယ်မလေးရှားရင်းဂစ်2ကျပ်နဲ့ပြား90အရန်တန်ပါတယ်ဒီမှာတခြားပြထားတဲ့အတိုင်းပါပဲဈေးချပေးနေပြီပေါ့နော်ဘယ်နှလထိ promotion ပေးထားလဲတော့မသိပါဘူးဒီမှာဆိုရင်အပြာရောင်လေးတွေကိုပဲဇက်တိုင်နှိပ်ပေးလိုက်ပါဒီမှာဆိုရင်ကျွန်တော်တို့တွေမလေးရှားရင်းဂစ်2ကျပ်နဲ့ပြား90ပဲပေးဆောင်အောင်ပါကိုကျွန်တော်တို့ဖုန်းပေနဲ့လည်းပေးဆောင်လို့ရသလို Visa Card စုံမဟုတ်ဘာအကောင့်နဲ့လည်းချိတ်ဆက်ပြီးတော့ပေးချေနိုင်ပါတယ်အောက်က circulation ကိုကျွန်တော်နှိပ်လိုက်ပါမယ်ကျွန်တော်တို့ email တွေ Gmail တွေနဲ့ချိတ်ထားဖို့လည်းလိုပါတယ်အဲ့ဒါမှသာလည်း email တွေ Gmail တွေကိုကျွန်တော်တို့ message ကြလာမှာဖြစ်ပါတယ်ဒီမှာဆိုရင် yes ကိုနှိပ်ပေးလိုက်ပါအပေါ်မှာဆိုရင်အတည်ပြုတဲ့အကြောင်းသူက email သို့မဟုတ် message ကြလာတာဖြစ်ပါတယ်မိမှုကိုယ်တိုင်လွယ်ကူလျင်မြန်စွာဝယ်ယူသုံးစွဲနည်းပေါ့ဗျာကျွန်တော်တို့အပြာရောင်မှန်ချက်ကိုဘလူးမတ်ဝယ်ယူသုံးစွဲနည်းဖြစ်ပါတယ်ဒီပါဆိုရင်တော့ content ကိုဆက်နှိပ်ပေးလိုက်ပါnext ပေါ်မှန်ချက်လေးပေးလိုက်ပါ next ကိုဆက်နှိပ်ရမှာပဲဝယ်ယူရတဲ့ပုံစံအဆင့်ဆင့်ရတော့ကျွန်တော်ဒီ recording ဖတ်ထားတဲ့ video တွေကအတိုင်းတခြားလေးလိုက်လုပ်ကြည့်ပါဗျလွယ်ကူလျင်မြန်နဲ့အရမ်းမြန်ဆန်ပါတယ်ဒီမှာဆိုရင်ရရှိသွားပြီပဲဖြစ်ပါတယ်ကျွန်တော်ရဲ့အောင်တူမြင့် official Facebook account ကလေးကိုကျွန်တော်ဘလူးမတ်ဝယ်ယူသုံးစွဲလိုက်ခြင်းဖြစ်ပါတယ်ဘလူးမတ်သုံးစွဲရခြင်းမှာကောင်းကျိုးဆိုးကျိုး2မျိုးရှိပါတယ်ကောင်းကျိုးဆိုးကျိုးကတော့လာတိုင်းပတ်စံပေးဝယ်သုံးရတာတစ်ခုပေါ့ဗျာဒါပေမဲ့လည်းဘယ်ရမှတော့အလကားမရပါဘူးယခုလိုမျိုးကိုယ့်ရဲ့ Facebook professional account တွေသို့မဟုတ် page account တွေမှာယခုလိုမျိုးဘလူးမတ်တွေဝယ်သုံးခြင်းကကောင်းမွန်တဲ့ကောင်းကျိုးတွေလည်းများစွာရှိပါတယ်သိတဲ့သူတွေသိတယ်မသိတဲ့သူတွေလည်းရှိပါတယ်အဲကြတော့သိကျင်တာလေးတွေမှရှိရင်လည်း comment မှာလာရောက်မေးမြန်းနိုင်ပါတယ်ကျွန်တော်အားတဲ့ခါကျရင်ပြန်လဲပြောပြပေးပါမယ်လက်ရှိကျွန်တော်ရဲ့အောင်သူမြင့် official account ကလေးကတော့ဘလူးမတ်ရရှိသွားပြီဖြစ်ပါတယ်လက်ရှိဘလူးမတ်တွေ promotion ပေးနေတာလားချပေးနေတာလားမသိပါဘူးမလေးရှားရင်းဂစ်2ကျပ်နဲ့ပြား90ထားပါတော့မလေးရှားရင်းဂစ်3ကျပ်သာလာတိုင်းပေးဆောင်ပြီးတော့ဘလူးမတ်ကိုသုံးစွဲခွင့်ရနေပြီပဲဖြစ်ပါတယ်ဒါကတော့သတင်းကောင်းလေးပေါ့ဗျာအားလုံးအဆင်ပြေကြပါစေ bye bye